Hello အားလုံးပဲမင်္ဂလာပါစုံစီနှစ်ပါးပြည်သက်ကြီးတို့ယနေ့နိုဝင်ဘာလ18ရက်အင်္ဂါနေ့အတွက်အကြိမ်ဆုံးစိတ်ကြိုက်ဖြစ်မိတဲ့ပွဲလေးတစ်ပွဲကိုရွေးချယ်ပေးသွားခြင်းပါတယ်ညာတော့ဥရောပဆောင်ကွာဗလာချစ်စစ်ပွဲ6ပွဲကစားခဲ့တာတပွဲပဲဂိုးအောင်ပြီးကျန်တဲ့9ပွဲတော့ဂိုးဘော်တွေအကုန်လုံးကန်သွားကြတယ်နော်ယနေ့ညလည်းဥရောပဆောင်10ပွဲလက်ကျန်နောက်ဆုံးပွဲစဉ်တွေကစားဖို့ရှိတဲ့ထက်မှအကြိမ်ဆုံးဖြစ်မိတဲ့ပွဲလေးတစ်ပွဲကိုရွေးချယ်ပေးသေးခြင်းပါတယ်အဲ့ဝဲလေးကတော့ Group E မှာကစားကြမဲ့စပိန်နဲ့တူရကီတို့ရဲ့ပွဲစဉ်လေးပဲဖြစ်ပါတယ်နော်စပိန်ကတော့9ပွဲကစားထားပြီးတော့9ပွဲလုံးကိုအနိုင်ရပြီးတော့ရှုံးပွဲမရှိဘဲနဲ့ရာကို19ဂိုးနဲ့ပေးဂိုးမရှိပါဘူးဒါမှ15မဲရရှိထားပြီးတော့ချစ်စစ်ပွဲအောင်သွားပြီလို့ပြောလို့ရတဲ့စပိန်အသင်းပဲဖြစ်ပါတယ်တူရကီကတော့9ပွဲကစားထားပြီးတော့4ပွဲနိုင်1ပွဲရှုံးနဲ့ရမှ12မဲရရှိထားပြီးတော့လက်ရှိအဆင့်2နေရာမှာရည်တည်နေတဲ့တူရကီဖြစ်ပါတယ်နော်အဆင့်2နေရာနဲ့တူရကီတို့play off ဝင်သွားပါပြီတူရကီတို့ကလည်းဒီဘက်မှာတူရကီတို့အနိုင်ရရှိခဲ့ရင်တော့မှပဲဂိုးခွာချက်ရှိနေလို့စပိန်ကတော့ဒီပွဲမှာတော့တီးကြရုံနဲ့ACC အုပ်စုပထမနေရာတက်လှမ်းသွားပါပြီဒီပထမချိန်တူရကီမှာတွေ့ဆုံကြတော့ကစပိန်က6ဂိုးပြတ်နဲ့တူရကီကိုအနိုင်ရရှိခဲ့ပါတယ်ယခုအိမ်ဝဲမှာစပိန်တို့ဒီပေးဂိုးမရှိဘူးဆိုရရလက်ကိုဆက်လက်ထင်းသွားမလားဆိုတော့စောင့်ကြည့်ရမယ်ပွဲစဉ်ဖြစ်ပါတယ်စပိန်တို့အတွက်ကလည်းတိတ်တော့အေးတော့မပါတော့ပါဘူးသူတို့ကအုပ်စုတက်သွားပြီလို့တော့ပြောလို့ရဒါပေမဲ့လည်းယခုလက်ရှိကစားရမယ်အိမ်ဝင်ပေးတဲ့ရှေ့မှာနော်ဖြောဖြေမှုအပြည့်အဝနဲ့ဒီဘက်ကိုကစားသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်တူရကီတို့ကလည်းအုပ်စုဒုတိယနေရာမှာရရှိပြီးဖြစ်တာမို့သူတို့လည်းပေါ့ပေါ့ပပပဲကစားလာနိုင်ပါနော်ဒါကြောင့်ဒီတူရကီနဲ့စပိန်တို့ရဲ့ပွဲမှာနော်အင်ရှင်စပိန်တို့ကခြေစမ်းပိုင်းအရာတော့အနည်းဆုံးတော့3ခုပြတ်မယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ဒီပွဲမှာတော့ကျွန်တော်စပိန် body တစ်ချောင်းနဲ့ဝယ်ရွေးချယ်ချင်ပါတယ်ကြိတ်တူရင်လိုက်ပါစကားလာနိုင်ပါပြီစပိန် body တစ်ချောင်းနဲ့ပဲအားလုံးပဲအပေါင်းပြကြပါလေခင်ဗျာ